ရှိလေးလုံးလူတို့ရေးတော်ပုံကြီးကိုစားသင်ခဲ့တဲ့ဖြစ်ရည်တွေကတစ်ခုဖြစ်တဲ့ကျောင်းသားလှူရှာမှုကိုအကြမ်းဖက်နေနေခဲ့ရတဲ့နေမျိုးထမှန်မပေါ်ပေါက်စေဖို့အတွက်ရည်ရွယ်ပြီးတော့တရားနီနေနှစ်30ပြည့်အောင်မေပွဲအခမ်းအနားကိုပြုလုပ်ရတာဖြစ်တယ်လို့88မျိုးဆက်တူဖြစ်တဲ့ဥက္ကုကိုကြီးကပြောပါတယ်မတ်လ16ရက်နေ့ရန်ကုန်မြို့ပြည်လမ်းမှာရှိတဲ့အင်အားကံပေါ်မှာပြုလုပ်ခဲ့တဲ့တရားနီနေနှစ်30ပြည့်အောင်မေပွဲအခမ်းအနားအပြီးပြောဆိုခဲ့တာပါတချို့အားနည်းချက်တွေထူရင်းချက်တွေရှိရင်နောက်တော့မဖြစ်အောင်ပြင်ဆင်ဖို့အဓိကကဒီရွယ်ချက်နယ်ချက်တို့ဒီအခမ်းအနားတွေလုပ်ကြတာဖြစ်ပါတယ်အဲ့တော့တကယ်တကယ်ကကျွန်တော်တို့နိုင်ငံမှာပဋိပက္ခတွေမတူတွဲပြားမှုတွေအကြမ်းဖက်မှုတွေဟာနိုင်ငံတွေဘယ်လိုကောင်းကျိုးမှကျွန်တော်တို့မဖန်တီးပေးနိုင်ခဲ့ဘူးဆိုတာကကျွန်တော်တို့အတွေ့အကြုံတွေကကျွန်တော်တို့မျက်မြင်ခံစားခဲ့ရတာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့နိုင်ငံကိုလှပတယ်ပုံပြီးကောင်းမွန်တဲ့အနာဂတ်ကိုပြုဆောင်ဖို့ပြီးတော့ဒီအတိတ်အနိဋ္ဌာယောမျိုးတွေထပ်မံပေါ်ပေါက်ဖို့စနစ်တစ်ခုကိုမှန်မှန်ကန်ကန်ပြဆောက်ကြဖို့ကျွန်တော်တို့အဓိကရည်ရွယ်ချက်ဖြစ်ပါတယ်အခမ်းအနားမှာတရားနည်းအရေးခင်းမှာကိုယ်တိုင်ပါဝင်ခဲ့ကြတဲ့တက္ကသိုလ်ကျောင်းသားဟောင်းကြီးတွေတက်ရောက်ခဲ့ကြပြီးတော့တရားနည်းနေဖြစ်ပေါ်လာပုံတွေကိုကျောင်းသားခေါင်းဆောင်တွေကပြန်ပြောင်းပြောပြခဲ့ကြပါတယ်ဒါအပြင်တရားနည်းနေအရေးခင်းမှာကြာဆုံးခဲ့ရတဲ့သူတွေအတွက်ဖြောင်းနိုင်မိထုံပြီးတော့စုတောင်းမှုတွေလည်းပြုလုပ်ခဲ့ကြပါသေးတယ်လွန်ခဲ့တဲ့နှစ်30ကမဆာလာတဘာတီစနစ်ကိုဆန္ဒပြနေတဲ့ရခွန်တက္ကသိုလ်ပင်မကျောင်းသားတွေကလိုင်းတက္ကသိုလ်ကျောင်းသားတွေနဲ့ပူးပေါင်းဖို့ခြေသက်လာတဲ့အခါမှာကရင်ကံမောင်ပေါ်တရားနည်းအကြောင်းမှာစစ်တပ်ကအကြမ်းဖက်နှိမ်နှင်းခဲ့တာကြောင့်တေဆုံးတဲ့သူတွေလည်းရှိခဲ့တဲ့အပြင်ထောင်ချတဲ့လူတွေလည်းရှိခဲ့တယ်လို့သိရပါတယ်